လုံးမဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီတစ်ပတ်ဂျာရက်ရဲ့ဘော်ရူနဲ့မှာတော့ပရီးမီးယားလိဒကြီးအစီဝင်စားစရာပွဲတွေအများကြီးရှိပါသေးတယ်အဲ့ထဲမှာအထူးကြဆောင်ကတော့ဇ ியா ထိတ်ကနှသိင်းရဲ့ပွဲပါလီဗာပူးနဲ့တော်တန်ဟော့စပါတို့ရဲ့ပွဲပါသို့တော့ယာဂန်ကလော့နဲ့ချူစီမွန်ယူတို့အားပြိုင်ရမယ့်ပွဲဖြစ်လို့ နှစ်သင်းလုံးဟာဇာတ်ထိပ်မှာဘူးတွဲရမတူဥဆောင်နေတယ်။တော့တန်နံကတော့ good different နဲ့ဥဆောင်နေတာပါ။ဆိုတော့ဒီပွဲမှာရဘလူးချီနေရှိမလဲ။လက်ရှိနေထားရကလော့သင်းကဒီနေ့ယာတီအတွက်မှအဝေးကွင်းပွဲစဉ်တွေမှာယုတ်ကန်နေရပေမဲ့ ambiguous ပါသူ65ပွဲအထိရှုံးပွဲမရှိကြားထားသူ။နောက်ဆုံး32ပွဲမှာ30တပွဲအထိနိုင်ထားတယ်။ဘန်လီသင်းရဲ့ကိုပဲတည်ချထားတာ။စပါးကလည်းဒီနေ့ယာတီမှာတတော်ကိုတည်နေနေတယ်။အဝေးကွင်း6ပွဲမှာ4ပွဲနိုင်နောက်ဆုံး2ပွဲတော့တည်ချထားတယ်။ Chelsea ကိုဒီကြပြီးတော့ Christopher Ballis ကို ချထားတယ်ပထမဆုံးအနေနဲ့ဒီနှစ်သင်းရဲ့တကယ့်အခြေစွမ်းကိုကြည့်အောင်ပါလီဗာပူးအသင်းမှာတော့ဒီနှစ်ပွဲမှာဂျိုမာတီပါဖို့မပါဖို့မတိကြဘူးဒီကိုဂျူတာထမ်းရရနေတဲ့အချင်းထရန့်အလက်ဆန်ဒာအာနုကတော့ပြန်ကစားနိုင်ပြီအာနုနဲ့အန်တီရော်ဘီဆင်ရဲ့တောင်းမှာတစ်ဖက်မှာဖာဘီညူနဲ့အတူဂျိုမာတီမပါခဲ့ရင်သူ့နေရာမှာန ataniel Philip ပဲဖြစ်ဖြစ် Reece Williams ပဲဖြစ်ဖြစ်တယောက်ယောက်ကစားနိုင်တယ် Right back မှာတော့ထရန့်ပါပြီးတော့ဂူဒိုမာကအလက်ဆန်ဘက်က ကွင်းလယ်မှာတော့ vinyl danien henderson နဲ့ khadi jong ကစားပြီးတော့ချိန်မလင်းလဲတံပြီးတော့ပြန်ကစားနိုင်မှု ready ဖြစ်နေပြီတိုက်စင်မှုဖြစ် famino ရဲ့ ဟိုဘက်ကဆာရီယိုမာနီနဲ့မွန်မဲဆလန့်ကိုကစားဖို့ရှိတယ်။တဖက်မှာတော့တန်ကိုကြည်ရင်တော့တန်ရဲ့ဂလူဇင်ကတိတ်စံပယ်ဖြစ်လို့နေ။ဂူဒမာဟီဂူလိုတွေ၊ရက်ဂီလောင်းရဲ့အရီဒါယာရဲ့သိုဗီအော်ဒာဗာရဲ့ဆာချိုအိုရီရဲ့ဒက်ဖန်စစ်နှစ်ယောက်ဖြစ်စီဆိုကိုနဲ့ဝိုက်ပီရဲ့ကစားပြီးတော့အရှိမတော့အန်ဒွန်ဘီလီပေါ့။ဒါလောက်အားနှောင်းကောင်းတဲ့၃ယောက်ကိုလင်မှာထားပြီးတော့ဆုံးနဲ့အထောင်တိုက်ရှိမှုဟာရီကေးဟိုဘက်မှာတော့လိုအားပိုကောင်းတဲ့စတီဗင်ဘက်ဝင်းကိုသူໃຊတယ်။လူဆက်ဆိုဝင်ကောင်းဝင်နိုင်တဲ့ဂါရက်ဘင်းရှိမယ်၊လူကာစ်မိုရာရှိမယ်။ဂျင်းကစားမတွေကတော့တော့တန်နဲ့ တဲ့၃လေး၃ဒါမရှိဘူးဒီနှစ်သင်းနေနဲ့လက်ရှိနေထားရာစိုက်တဲ့ဘိုင်းဆိုင်ရာယုံကြည်မှုရာစပါကလီဗာပူးတက်ပို့ပြီးရုံကြည်မှုရှိတယ်သူသဖြင့်မော်ရင်ယူကစိုက်တဲ့ဘိုင်းဆိုင်ရာကိုအဓိကပြင်ဆင်ထားတယ်ဒါပေမဲ့ဒီနေရာမှာကြည့်ရမှာကတော့တော်တန်ဟော့စပါရေး away from home မှာနောက်ထပ်အသိကြီးသတင်းကိုတို့နေတာအနိုင်ရမှာဒီနှစ်ရာဒီအတွက်မှာစပါဟာမန်စီးတီးကိုနိုင်နေမန်ချက်စတာယူနိုက်တက်ကိုနိုင်နေချယ်ဆီကိုဒေးကြတယ်အာစနယ်ကိုနိုင်ထားတယ်တကယ်ပွဲချက်၄ပွဲမှာတို့ဆယ်မှတ်ရထားတယ်ဒါဟာတို့အတွက်တကယ်ကိုကောင်းတဲ့မှတ်တမ်းတစ်ခုကိုပိုင်ဆိုင်ထားတာတစ်ဖက်ကလီဗာပူး အဘူးအနေနဲ့ရာဒီအစမှာ Chelsea ကိုနိုင်နေ Arsenal ကိုနိုင်နေ Man City ကိုအဝေးကွင်းသေးကြားထားတယ်တော့ Marseille side David Maro သူတို့စီကြားထားတယ်။တော့ဒီချိန်မှာသူတို့အနေနဲ့လေရလတ်ကမဆိုးဘူးလို့ပြောလို့ရတယ်။ဒီနှစ်သိရဲ့ပွဲကတကယ်ကို interesting ဖြစ်တယ်။ Hat-trick ရကြည့်ရင် Tottenham Hotspur ရဲ့ပီကဲနစ်က London ကိုသိကြည့်မှာ Liverpool ကတကူးကုန်းရှိနေနိုင်ထားတယ်။ပြီး Liverpool ကသူတို့ရဲ့အိမ်ကွင်း Anfield မှာကျွန်တော်မှမယား search ory ရဲ့ stupid penalty ကနေ2-1နဲ့ရှုံးသွားတယ်။ Spark က Liverpool ကိုအခုနောက်ပိုင်းပွဲတွေမှာမနိုင်နိုင်ကြာပြီး Anfield မှာတစ်ချိန်တੁੱတူးသေး

21 21 21 1C ဆိုတဲ 1, ့တေ 1, 1ာက်ရှောက်ရှုံးတာရလက်တီးပဲ။ Yağın Klopp အသင်းကတော့ Tottenham Hotspur ကိုဘယ်လိုပဲဖြစ်ပြီးဟတူဟာမှာအသာစီးကစားထားတယ်။ဆိုတော့ဒီနှစ်သင်းရဲ့နောက်ဆုံးရလက်တီးကိုကြည့်ရင် Tottenham ကနောက်ဆုံး၅ပွဲမှာ၃ပွဲနိုင်၂ပွဲသီး Liverpool <laughs> က၂ပွဲနိုင်၃ပွဲသီး Liverpool ပေးကြတဲ့အသင်းက Man City နဲ့ Brighton နဲ့ Fulham သူသမီးအိုက်ပွဲ၃ပွဲလုံးကိုတကူးစီတေချတာပြီးအဝေးကွင်းမှာအခြေတေချတာတာပါ။ Spurs တေချတာက Chelsea ကိုအဝေးကွင်း Crystal Ball ကိုအဝေးကွင်းသူတို့ကလည်း London တာပြီးအဝေးကွင်း၂ပွဲတေချထားတယ်။လက်ရှိနေထားရ3 အော်နေနဲ့ခုနှစ်ပွဲစီနိုင်ထားတယ်လေးပွဲစီတေချာထားပြီးတော့တပွဲစီရှုံးထားတယ်ရမှတ်တူတဲ့ good different မှာ liverpool နဲ့ tortenham ကတားတယ်ဒါပေမဲ့တပွဲပြတ်မြသွင်းကိုမှ tortenham ကတပွဲကိုနှစ်ဂိုးသွင်းတဲ့အချိန်မှာ liverpool အနေနဲ့တပွဲကို1.5ဂိုးတိသွင်းနိုင်တယ်ဒါပေမဲ့ပြန်ပြေးရတဲ့ဂိုးက1.5ဂိုးတိပြန်ပြေးနေရတယ်ဆိုတော့နှစ်သေးလုံးမှာ tortenham ကငါးပွဲတိ clean sheet ရထားပြီးတော့ liverpool ကသုံးပွဲပဲ clean sheet ရထားတယ် liverpool အနေနဲ့အိမ်ကွင်းမှာကစားရတဲ့ပွဲတွေမှာလူမဆုံးသင့်တိုင်အောင်သူတို့အနေနဲ့တော်တော်လေးကိုရုံကြည်မှုအပြည့်နဲ့ကစားနေတယ် pressure ပေးနိုင် လီဗာပူးအသင်းနဲ့တော့တင်ဟမ်ပွဲချက်အဖြစ်တို့ကစားရမှာသူသဖြင့်တော့တင်ရဲ့ကစားပုံဟာ စကန်စစ်ကိုပိတ်ကစားပြီးကောင်နာဆက်တက်ကနေအနိုင်ဂိုးတွေရအောင်ကြိုးလေသီးတတိရှိတဲ့အသင်းမျိုးဆိုတော့ဒီအတွက်မှာတော့တော်တန်အနီနဲ့လီပါပူးရဲ့တိုက်စစ်ကဆာဒီယိုမာနီရဲ့ဆားလတ်စ်ရဲ့ရိုဘတ်တိုဖာမီနိုရဲ့၃ယောက်တိုက်စစ်အတွေ့ကိုဘယ်လိုပုံစံနဲ့ထိမ့်ချုပ်မလဲ။ကွင်းလယ်မှာဟိုင်းဒ슨ရဲ့ဗိုင်နော်တိုင်ရဲ့ကာတီဂျုံရဲ့ကွင်းလယ်ကိုတော်တန်ကဝိုက်ဘီရဲ့ပီဆိုကွန်ရဲ့အန်တွန်ဘီလီဒိုရဲ့ကွင်းလယ်နဲ့ဘယ်လိုထိမ့်ချုပ်မလဲ။ကွင်းလယ်ကစားမတွေကလည်းလိုအပ်ရင်တော့ခန်စစ်ပိုင်းကိုကာဝင်ပေးတဲ့အတွက်ကြောင့်တော်တန်ကလိုအပ်ရင်ဘတ်ဖူးကနေဘတ်စစ်တီနဲ့ဖြစ်သွားနိုင်တယ်။ဒါလီပါပူးအတွက်ဒီကအစမ်းသက် ဘာကထော်နီယားညာဝင်းပါဆာချိုရီကိုဒီဖက်ကအန်ဒီရောဘဆန်နဲ့ဆာဒီယိုမာနီအပဲချက်ကရေဂီလောင်ကိုမိုဟာမက်ဆာလတ်စ်နဲ့ထရန့်အလက်ဇန္ဒားအာလူဒါဒီတောက်မှာနှစ်ဖက်ကအဓိကဒုက္ခပေးမဲ့ချက်မိုရင်ညိုနေနဲ့ကာရဘေးကိုထုတ်သုံးမလားချက်စိစမ်းရမယ်ဖူရန်ရဲ့ဘွင်းမှာတော့သူအနေနဲ့ ဂျန်ခိုင်မှုမပြေဝတာရဲ့ဖျားနာနေတဲ့ကြောင်းလွေးချုံပဲမဲ့ကိုဗစ်ဖြစ်တာမှောက်ဘူးလို့လို့ပြောထားတယ်။လီဗာပူးမှာတော့တခုပဲရှိတယ်ပေါ့ဂျိုမာတစ်မပိုင်တော့ခံစင်ပိုင်းမှာနည်းနည်းလေးတော့အားနေစရာရှိတယ်။ဒါမဲ့ဒီနှစ်သိန်းရဲ့ခြေစွမ်းပိုင်းကတိတ်တော့မကွာဘူးဗျ။စပါကတိုက်စစ်မှုဟာရီဂိန်းက၄ကိုဖန်တီးထားတယ်။ဆုံးက၄ကိုတွေးထားပြီးတော့မူဆာလက်က၄ကိုတွန်းထားတယ်။ဝိုင်ဘီယက်ကတော့တော့တင်ဟမ်အတွက်အဓိကအရေးပါတဲ့ထက်ကေမာယောပါစင်မာယောအကောင်းဆုံးကစားမပေး။ဒါပေမဲ့တော့တင်ဟမ်ဟော့စပါနဲ့ဂျိုဆေးမွန်ညူနေနဲ့နောက်ထပ်ဘီဂိန်းတခုမှအမှတ်ထက်ယူလား။မော်ရီယိုတခုသဘောကျတာက မတိကြမကြီးရပဲမနိုင်နိုင်တဲ့ပွဲတွေဆိုသူကခံစစ်ကိုဆက်တက်လုပ်ပြီးတော့ minimum တစ်မှတ်တော့ယူတယ်။ဂျော်ဒန်ဖြစ်ပြီးတော့ဝေးကွာမှာအနည်းဆုံးတစ်မှတ်ရောက်အောင်ဆွန့်ဆောင်နေတဲ့အဆင့်တန်းမျိုးရှိတယ်။ဒီချက်ကမိုရင်ညိုကိုသဘောကျတဲ့အချက်။ဒါပေမဲ့လီဗာပူးရဲ့တိုက်စစ်ကလေဒီနှစ်ရာသီမှာခါတိုင်းနှစ်တလောက်ရှာမဖြစ်ဘူးဗျ။ဆာလက်ကဂိုးမျိုးနေပေမဲ့ခက်ကဆာဒီယိုမာနီနဲ့ရိုဘတ်တိုဖာမီနိုဂိုးမရတဲ့အခြေ in ဒီကိုဂျိုတာပါတန်ရန်ရနေတာကလီဗာပူးအတွက်ခက်ခဲစေတဲ့အချက်။အမ်ဖီကွင်းကလည်းကစားရတာလည်းဖြစ်တယ်။လီဗာပူးရဲ့ရာလက်ကလည်းအရန်ကောင်းနေ။အမ်ဖီမှာသူလို32ပွဲမှာ30တပွဲရှိ နိုင်ထားတယ်နောက်ဆုံး65ပွဲ MVP မှာ리ပြန်ပွဲမရှုံးသေးဘူး Chelsea ရဲ့ဆန်ကျင်ကိုမင်းပွဲအဝေးကြီးလို့ပဲလေဘာဘူက game by game step by step ကောင်းကောင်းမွန်သွားနေတယ်။လိပြနှစ်ယောက်ကတကယ့်ကိုချန်ပီယံလိဝင်တာ seriously ဝင်တာနီးပြရဲ့အပြိုင်မှုတော့တန်ရဲ့ကွင်းလယ်ကိုရောလီဗာပူးကွင်းလယ်က final တန်းတစ်ဖက်ကဟန်ဒဆန်တို့ကရောထိမ်းချောက်နေမလား။နောက်အဖြတ်ပူအာသန်နဲ့တော့တန်ကွင်းလယ်ကလီဗာပူးရဲ့တိုက်စစ်လန်းချောင်းဖြစ်တဲ့트랭နဲ့ anti robbery ရဲ့ဝင်နေကိုရောသူတို့တားနိုင်မလား။ဒါဟာဒီပြနှစ်ယောက်ရဲ့အဓိကအာသာချက်ပဲ။ကလော့အနေနဲ့အခုနောက်ပိုင်းအဝေးကွမှာသူရလက်တည်စက်တိုင်းဆုံးနေတဲ့တွေ့ကြောင်အိမ်ကွမှာတော့သူသေချာသတိထားပြီးကစားနေတယ်။ဆိုတော့အဲ့တွဲကြောင်လီဗာပူးမှာဘာမဆို လာနိုင်ကြည့်ရှိတယ်ခြေစွမ်းရတော့ ဒီနေ့ထားတိတ်မကွာကြဘူးအမှတ်လဲတိတ်မကွာတဲ့အချိန်မှာလက်ရှိနေသားရလီဗာပူးကိုအရှင်လဲဖြစ်တော့အနိုင်ငေတော့ပူပြီးတော့အားတာသေးတယ်။လီဗာပူးကအခုဖူဟန်ကိုတေးကြတဲ့ပွဲ၊ဘရိုက်တန်ကိုတေးကြတဲ့ပွဲ၊မန်စီးကြီးကိုတေးကြတဲ့ပွဲဒီသုံးပွဲကအမှန်တိုင်းပြောအဝေးကွင်းကန်ရပြီးတော့အိမ်ကွင်းမှာတော့လက်စတာတို့ဟူဗာဟန်တန်တို့လိုကစားရခက်တဲ့အသင်းတွေကို3-4-3ဆိုတဲ့နောက်ဆုံးနှစ်ပွဲဆက်နိုင်ထားတယ်။အဲ့ဒီ6-6ကိုမရှိဆိုတဲ့နှစ်ပွဲရလက်ဟာလီဗာပူးအသင်းသားတွေနဲ့ကစားမလို့ကိုယုံကြည်မှုရှိဝစေတယ်။စပါးအနေနဲ့တော့ဒီနှစ်ပွဲမှာတေးကြတဲ့သူတို့ရဲ့ဂိမ်းပလန်က ထိုက်တီးဖြစ်မယ်စပတ်လုံးမယ်မတော်တဆအဥဆောင်ကူများရခဲ့ရင်အိုက်ကူကိုထိမ့်မယ်ဒါ simple ပဲ over all performance ရာလီဗာပူးအနေငယ်တာပါပဲစပါကလည်းယုံကြည်မှုအပြည့်နဲ့ရှိတယ်ဒီမျိုးတစ်ဖက်ကအင်ကွွဲမှာဇက်တိုင်အမှတ်ဒီယူထားတဲ့ရာကန်ကလော့အနေနဲ့နောက်ထပ်ရလက်ကောင်းမှုပေါ်ပြုံးလိုက်ပါလားဆိုတော့ပေးသက်တေကရောဒီပွဲကိုဘလို့မြင်လဲဒီဘသူအနိုင်ရမယ်လို့ထင်လဲရာကန်ကလော့နဲ့ဂျိုစီမွန်ဂျူလိုအပြိုင်နေဘွဲမှာဘလူးအချင်းနေရှိမလဲလီဗာပူးရဲ့တိုက်စစ်ကရောတော့တင်ဟမ်ခန့်စစ်ကို pressure ပေးနေမှာတော့တင်ရဲ့ဆုံးတဲ့ဂိမ်းအတွေ့ကရောလီဗာပူးကို တို့ခပေးနိုင်မှာအထူးဖြစ်အခန့်ရှင်မှုတွေမပါတဲ့အချိန်မှာကိန်းနဲ့ဆုံးရဲ့ combination ကို liverpool ထိနေမှလားဆိုတော့စောက်ချည်နေဒီကနေ့အစည်းအဝေးကိုဒီမှာပဲဆုံးသတ်ပြစီအလုံးကိုကျေသူတင်တော့